လက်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 ဝူဂျရနာရီနဲ့ဘာမှမဆိုင်တဲ့လက်လက္ခဏာပညာရှင်တွေနဲ့လို့မှမပတ်သက်တဲ့လက်ခုချိန်ထိပါဘူးမှမိမိရရသုတ်ကန်ယူနေတဲ့လက်လက်ရည်လှလှရေးတတ်ပြီလေလက်ညှိုးနေရရှင်ဖြစ်ခဲ့တယ်တမတတ်နေပြီမဲ့လက်မောင်းမခံနိုင်သေးတဲ့လက်ဘဲအိမ်ဘူးရမှာဝင်လေးခဲ့တဲ့လက်ဝီရွေးငုံမှာနိုင်ချင်နေတဲ့လက်အဲ့ဒီလက်ကအဲ့ဒီလက်ကိုလက်တို့နေတိပြီအဲ့ဒီလက်ကအဲ့ဒီလက်ကိုလက်ဖြားခါလိုက်ဒီနေ့လက်ကြီးပဲပြန်ရမယ်ဆိုတာသိကြနေလို့လက်အဲ့ဒီလက်